အလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိစကားရေးထားတဲ့တစေကျွန်းရဲ့စက်သိမ်းပါလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နောက်တနေ့မနေ့မှာကွန်ပပြောတယ်။ဒီကူရဲ့အတွင်းမိုက်မှာအိုင်ကြီးတွေရှိတယ်။အဲ့ဒီအိုင်ထဲမှာထူးဆန်းတဲ့ငါးအကြီးကြီးတွေရှိတယ်။ဟင်းစားရအောင်သွားဖက်ရအောင်။အထက်ရအောင်မင်းသွားဘူးလား။သွားဘူးတယ်။ငါးတွေရောမင်းဖမ်းဘူးလား။မဖမ်းရလို့မဖမ်းခဲ့ရအောင်။ဘလို့ငါးမျိုးတွေလဲပင်လယ်ငါးတွေပဲလားမဟုတ်ဘူးအဲ့ဒီငါးတွေပုံတံတွေကအတော်ဦးထူးဆန်းတာတချို့ငါးတွေကဦးကျူပါတယ်တချို့ငါးတွေကငှက်တောင်ပန်တွေလိုပါတယ်တချို့ငါးတွေကထိတ်တဲ့နဲ့မှာမျက်စိအကြီးတလုံးပဲပါတာတချို့ငါးတွေကလူမျက်နှာနဲ့တူပြီးပါးစပ်ထဲမှာလူသွားရီလိုပါတာတချို့ငါးတွေကြောက်လည်းလူခြေရောက်လူလက်နဲ့တူတာတွေပါတယ်တခါတော့စိမ်းဖန့်ကြည့်သေးတယ်ဒါပေမဲ့ဘလို့မှဖန်လို့မရဘူးသူတို့ကလူကိုမကြောက်တဲ့အပြင်မျိုးလုံးတွေပြူပြသွားတွေဖြဲပြနဲ့ပြန်ပြီးခြောက်လန့်နေသေးတာကျုပ်လည်းတယောက်တည်းဆိုတော့ကြောက်တာနဲ့ပြန်လာခဲ့ရတာအခုလိုအဖော်များရင်တော့စင်းဖက်လိုက်ခြင်း ਨੇ ဒါဖြစ်လည်းတော့မယ်လေဒါပေမဲ့ငါဖက်ကြိယာတွေကဘာမှမရှိဘူးကျုပ်လုပ်ထားတဲ့ကွန်အုပ်စားဒိုင်းဝင်းတွေရှိပါတယ်ဒါဖြစ်လည်းအတွေ့အကြုံရအောင်တွားလိုက်ရအောင်သင်မောကြီးအပေါ်ကတက်ကယ်လေးတစ်စင်းကိုချပြီးဂူကြီးအတွေ့မှဝင်ခဲ့လေးရယ်ဂူကြီးအတွေ့မှမှာကျေဝန်းနေဆိုပေမဲ့အလင်းရောက်တိတ်မရှိအပြင်ဘက်ကဝင်လာတဲ့အလင်းရောက်အချို့ချောင်းအနေငယ်ပဲမြင်နိုင်တယ်အတွင်းမအောင်ရောက်လာလေလေကုအနေထပူကျဲလာလို့ရှိပေမဲ့ရှီကတဖြည်းဖြည်းတိန်လာတယ်။တနည်းအားအရမီးရောင်တကွအကွာဝေးမှာကန်းဆက်ရှိကြောက်တုံးပေါ်မှာဝင်နေတဲ့တတဝါတကောင်လှမ်းမြင်ရတယ်။ထိုတတဝါမှာပင်လယ်ဖြန်ကြီးလိုကိုလုံးကိုတည်းကြီးလာပြီးဖွဲ့ကြီးတကောင်အိတ်နေရာနဲ့တူလာတယ်။လူတန်ကြားလိုအိတ်နေရာနဲ့ခေါင်းထောင်ကြည့်လေရာသူ့မျက်နှာမြင်လာရတော့အံ့ဩသွားလေရဲ့။လူမျက်နှာနဲ့တတန်တူလာပြီးသူတို့မြင်တဲ့အခါမှာသွားဖြဲမှန်ဖြီးပြီးရှည်ရဲကိုရှော့ဆင်းသွားလေကိုလုံးနဲ့အမိပါရတော့ငါအမိပုံစံမျိုးအာလုံးတန်တော်နဲ့ရှေ့ကိုစုံဝင်လာရာတနေရာရောက်တဲ့အခါမှာလှေဦးပိုင်းဘက်ကနေဝုန်းကနေကြလိုက်ရပြီမမဲတဲ့တန်ကြီးတကသူတို့ခေါင်းပေါ်ကကြော်ပြီးအနောက်ဖက်ကဆင်းသွားတယ်မြင်လိုက်စလိတ်စုံရင်တကလို့ထင်လိုက်ပေမဲ့ရှည်ရဲကြသွားနေရမိထိုးကြည့်လိုက်တော့ပေါင်လုံးခန့်ကြည့်ရငါးကြီးတကရဲ့ကိုလုံးမှာငှက်တကအတောင်မန်လိုအရေးပြားတောင်မန်တွေပါပြီးရှည်ရဲရောက်တဲ့အခါမှာတောင်မန်တွေကိုရှည်ရဲလိုအတုံးပြူပြီးရှက်ကူသွားပြီးအပေါ်ပြတ်တဲ့အခါမှာငှက်တကောင်ရဲ့အတောင်မန်လိုတပြန်းပြန်းခတ်ပြီးပြန်သွားတာနောက်ထပ်အနေငယ်ဝင်သွားတဲ့အခါမှာရှည်မရှိရဲ့တောင်ပြန့်လိုနေရာရောက်ပြီးလျှက်ရှိဆက်သွားလို့မရတော့ဘူးဒါကြောင့်တောင်ဆက်မှာလျှက်ထားခဲ့ပြီးကရိယာတွေယူပြီးတော့တောင်ပြတ်ပေါ်ဆင်းလိုက်ကြတယ်ရှည်ဟိုင်နေရဲကိုစံကြည့်တော့ရှည်ရသိမ့်မနက်အနီးပတ်ဝန်းကျင်ကြီးသဲပြင်းနေပုံမှာတော့ဝမ်ပိုက်ပုတ်တိုက်ရတယ်လူချေရလက်ရနဲ့တူတဲ့အရာတွေကိုတွေ့ရတယ်သူတို့မှာငါဖန်ကရိယာဆိုလို့ကွန်တိုင်းဝန်းနဲ့အုပ်ဆောင်တွေပဲပါလေ။ရေအိုင်တွေထဲမှာဒူးစစ်လောက်ပေါင်လယ်လောက်ပဲရေနဲ့ရှိရကြောက်။အကယ်လို့ရေအိုင်ထဲမှာငါရှိမယ်ဆိုရင်ထိုကရိယာနဲ့ဖန်စီရတာခက်ခဲမှမဟုတ်။သူတို့ထဲမှာကွန်ပြစ်ကျွမ်းကျင်သူကတော့စောတိနဲ့ငမဲအောင်ဖြစ်လေ။စောတိပြစ်ချလိုက်တဲ့ရေအိုင်မှာတိတ်မကျဲတာကြောက်ကွန်ထိတ်ဖို့အပွင့်နဲ့တိတ်မကွာလာပဲကြာသွားလေ။ဟာမိပြီကွာ။စောတိကဝမ်းတာအာရပြောတာကြောက်အနားမှာရှိတဲ့အဖော်ရီကပါလာကြည့်ကြတယ်။စော်ဒီကွန်ဆွဲတင်တယ်ဆွဲတင်လို့မရကွန်ကလေးနေတော့ဘေးနာဝိုင်းကြည့်သူတွေကပါဝိုင်းကူဆွဲကြတယ်ကွန်တစ်ခုလုံးအပေါ်ရောက်တဲ့အခါမှာတော့ငါးနဲ့တူတာဆိုလို့လက်မလောက်ကြည့်ရငါးတကောင်တော့ပါမလားကွန်ကျိုးကန်နဲ့စော်ဒီကတော့ဆွဆွာကွန်တစ်ခုလုံးတိတ်တိတ်တော့တိုးနေတဲ့တဝိုင်းမှာဘယ်ရောက်သွားပြီလဲလို့စဉ်းစားရခက်နေတယ်နောက်အိုင်ထဲမှာအုပ်ဆောင်တစ်လက်နဲ့တဝုံဝုံလိုက်အုပ်ပြီးစောင်းချနေတဲ့ဝမ်ချူမှာအုပ်ဆောင်ထဲမှာငါးတကောင်မိနေရောက်တည်ရကြအောင်အုပ်ဆောင်ထိတ်ဝါလက်ရှူပြီးနှိုက်ကြည့်လိုက်တော့ငါကသူ့လက်ကိုကိုက်ချလိုက်တယ်လက်ကိုကြည့်လိုက်တော့လူပစက်နဲ့ကိုက်ထားသလိုသွားရည်ကိုတွေ့ရတယ်နောက်တစ်ချိန်နှံ့နေကြည့်အခါမှာဘာတတဝါမှမတွေ့ရဝန်ကျူးလက်ကသွားတဲ့နေရာတွေမှာသွေးရထွက်နေပြီးရှောင်တက်လာတယ်အစိတ်တက်တယ်ထင်တယ်အတော်နာတယ်မင်းလက်နဲ့နှိုက်ကြည့်တော့ဘာကောင်လို့ထင်လဲလို့ညီမောင်ကမေးလိုက်တယ်ဘာကောင်ဖြစ်မလဲတော့မသိဘူးလက်တဖက်နဲ့ကမင်းသွားနဲ့ကလိုက်တာပဲတိလိုက်ရတာသူစကားကြောင့်နောက်တက်တယောက်ထန်းလိုက်ကြည့်တော့သွားနဲ့ကလောက်တဲ့တတ်တော်မှမဆိုတာနဲ့ငါတိတ်တိတ်မွားတကောင်တော့မတွေ့ရတာကြောင့်အားလုံးအံ့ဩနေကြတယ်အေကနာတို့တွေကတော့တစေကျွန်းဆွနဲ့မနေလိုက်အောင်တစေတွေကလှည့်စားနေပြီးတူတယ်လို့ဥပန်ကောင်ကမှတ်ချက်ချတယ်သူတို့အဖွဲ့မှာနောက်ဆုံးတွေ့ရတဲ့အဖြစ်ပြက်ကတော့စမ်းကြယ်လာတယ်ငမဲအောင်ကကူကြီးအတွင်းမရေရိုင်တွေကိုကုန်ပစ်ချလိုက်တယ်ခဏကြာတော့ကွန်ထဲမှာငါးတိုးနေတယ်လို့တွေ့ရတာကြောင့်ဝမ်းတာအရာဆွဲတင်တော့
ဆွဲတင်လို့မရဒါကြောင့်အဖော်ရီကိုခေါ်ပြီးတဖြည်းဖြည်းဆွဲတင်ရတယ်ကွန်သားအားလုံးအပေါ်ရောက်တော့ဘာမှမတွေ့ရနီမာကလက်နှိပ်တမီနဲ့ထိုးပြပြီးတော့တိတ်ချကြည့်တော့ကွန်အိမ်ထဲမှာမိနေတဲ့တတဝါတကောင်တွေ့လိုက်ရတယ်ဟောဒီမှာတွေ့ပြီငါးတကောင်မဟုတ်ဘူးဟာခလေးလေးတယောက်လိုပဲဟမ်မဟုတ်သေးပါဘူးနီမာအော်ပြောတော့အားလုံးဝိုင်းကြည့်လိုက်ကြတယ်ဒါရှင်သူမဆွာလားဖေးသိမလဲရှင်သူမဆွာပုံမြင်စာအုပ်ထဲမှာပဲတွေ့ဘူးတော့ဟုတ်မဟုတ်ဘယ်လိုလုပ်သိမှာလဲသိကြလို့ရှင်သူမျက်နှာအုပ်ထားတဲ့လက်ကိုဖဲကြည့်ပါလားတယောက်ကပြောတော့နီမာမျက်နှာအုပ်ထားတဲ့လက်ကိုဆွဲဖဲလိုက်တယ်မရကော်နက်ကတ်ထားတယ်လို့ဆွဲဖဲလို့မရအားဆိုင်ပြီးဆွဲဖဲကိုပြင်လိုက်တာနဲ့မိုးချုံတယ်လို့အတန်ကြီးပေါ်ထွက်လာပြီးကူကြီးတစ်ခုလုံးတုံလှုပ်လာတယ်ပြီးတော့လေပြင်းတွေတိုက်ခိုက်လာလေရသူတို့တွေလည်းကူထဲမှာဆက်မနေရတော့ပဲထိုးထူးစမ်းတဲ့တတဝါကိုရှည်ရဲကိုပစ်ချလိုက်ပြီးတော့နှိပ်ပေါ်ပြန်တက်ပြီးကူအပြင်ကိုပြန်ထွက်ခဲ့ကြတယ်သူတို့တွေကြောင်းလိုက်တစားပြန်ထွက်သွားရင်မကြမိပါပဲထိုတတဝါကြာသွားရှိရနေစီရလေးချုံတန်းလိုလိုတချင်းတန်းလိုလိုပေါ်ထွက်လာပြီးရင်တော့မရှိမနာပါပဲမိုးချုံတန်းတွေလကောက်လေပြင်းတွေလကောက်ချက်ချင်းစုတလို့တိတ်ဆိတ်ငြိမ်သက်သွားလေနီမောင်တို့တွေမှာတင်မောရှိအောင်ပြန်ရောက်ပြီးရင်တော့ထို့အကြောင်းပြောမဆုံးနိုင်အောင်ရှိနေတော့တယ်အဖအဲ့ဒါကျုပ်တို့တစိချောက်လိုက်တာလားငမဲအောင်အမေးလိုက်တယ်ဟုတ်မယ်တင်တဲ့အဖကျွန်တော်တို့လည်းပင်လဲပြီးမှနေလာကြပါပြီဒီလို၅မျိုးဒီလို၅ပုံတရံမျိုးတွေမမြင်ဘူးပါဘူးစောတိကလည်းပြောလိမ့်ရဲ့ကျွန်တော်တို့တွေ့ခဲ့တာရေသူမဖြစ်မယ်ထင်တယ်နော်အခုလည်းတွေ့မြင်ရမှာပဲတကယ်ရှိမှန်းသိရတယ်ဟုတ်တယ်အဖရဲ့ကျွန်တော်သူ့အသားကိုခံကြည့်တော့လူအသားကိုခံရတယ်လို့ပဲဣနေတာဗျဒါဆိုရင်ရေသူမဆိုတာတကယ်ရှိတာပေါ့နော်ထိုခါဥပ္ပံကောင်ဟာလောကမှာမျက်စိနဲ့မမြင်နိုင်တဲ့အရာတွေကိုယ့်ရဲ့ဉာဏ်တထွားတမနဲ့လိုက်မမီတဲ့အရာတွေအများကြီးရှိတယ်မမြင်သိမမြင်လို့မမြင်ရတဲ့အရာတွေလည်းမရေတွက်နိုင်အောင်ရှိတယ်။ကိုမမြင်ရတာမရှိနိုင်ဘူးဖြစ်နိုင်ဘူးလို့ဆိုပြောလို့မရဘူး။ထိုနေညာညစ်အတော်နဲ့မှအိပ်ရာဝင်လေရဲ့။တိုးတန်အောင်နီမောင်တတော်နဲ့အိပ်မပြောနိုင်ပဲနေလျာကြုံခဲ့တဲ့အကြောင်းတွေကိုပြန်လည်သတိရနေရဲ့။ဘာပဲဖြစ်ဖြစ်ဒီသင်္ဘောကြီးပေါ်မှာမကျွတ်မလွတ်တဲ့ဝိညာဉ်တွေအများကြီးရှိနေမှသိကြတယ်။ငါးစီမှာခတိတောင်းထားလည်းရှိနေသေးရဲ့။စေတနာရပြီးရင်တော့သင်္ဘောကြီးဖြည့်ဆည်းပြဖို့လည်းရှိသေးရဲ့။ဘာပဲဖြစ်ဖြစ်ဒီတမောကြီးပေါ်မှာမကောင်းတဲ့ဝိညာဉ်တွေလည်းရှိနိုင်တယ်။ဒီတော့ငါရွတ်နေတာတန်မုတ်တွေခါထားတော့ ਨੇ စလွန်ပြီတော့ပြန်ခါထားအောင်ဒီတမောကြီးတစ်ပတ်ပတ်ပြီးမှအိတ်တော်မယ်။တမောကြီးကုန်းဘက်ပေါ်ကပတ်ပြီးဥပိုင်းကနေပေပိုင်းပေပိုင်းကနေဥပိုင်းခုနှစ်ပတ်ပြည့်အောင်ပတ်ပြီးအိတ်ရဝင်ခဲ့လေ။သူအိတ်ပြော်သားကြီးမကြမီမှာနေလဲအဖမ်းမီရဲ့တတဝါကိုအိမ်မက်မက်နေလေ။ကျင်းကျင်းမှာပဲလူအရွယ်အစားကြီးထွားလာပြီးကိုလုံးကိုထဲမှာလည်းကျော်ရှင်းပြည့်ပြည့်တဲ့အမျိုးသမီးရဲ့ကိုလုံးကိုတဲ့တိုင်းတွေ့မြင်ရတယ်။မျက်နှာပေါ်အုတ်ထိုင်လက်ကိုဖိလိုက်တော့ချောမောလာပါတယ်။အမျိုးသမီးတယောက်ရဲ့မျက်နှာကိုတွေ့လာရတော့အံ့ဩသွားလေတယ်။သူ့ကိုပြုံးပြပြီ။ရှင်ကျမရဲ့မျက်နှာကိုကြည့်စင်နေဆိုအခုမြင်ရပြီမဟုတ်လားလို့ပြောပြီးရှည်ရဲကိုပြန်ဆင်းသွားလေတယ်။ထိုမင်းကလေးပြန်ဆင်းသွားရင်မရှိမနာပါပဲ။လူပြူတွေရောက်လာပြီးတော့ညီမအောင်နှိုးကြတယ်။ခမရတို့ဘသူတွေလဲ။ခမရတို့ကျုပ်တို့တွေကဘာမှမနောက်ရှက်ဘူး။အကူညီအောင်ပေးထားသေးတာဒါနဲ့တော့ကျုပ်တို့ဘာလို့ဒုက္ခပေးနေရလဲကျုပ်တို့ကဒီသင်္ဘောကြီးပေါ်မှာခမရတို့မရောက်ခင်ကတည်းကရှိနေတဲ့သူတွေအခုကျုပ်တို့အားလုံးမလုံနိုင်အောင်ခမရကျိုးရီနဲ့အထက်ထက်တုတ်ထားတာလူမဲတွေရောက်လာပြီးရိုက်ပုံနှိပ်စက်ကြတယ်ကျိုးရီပတ်ထုတ်ထားတာလည်းပူလုံးလို့မနေနိုင်တော့အခုချက်ချင်းဖြေးပေးတောင်းမှန်ပါတယ်ကျုံညတော်ကသင်္ဘောကိုပတ်ပြီးတန်မုတ်တွေကားတာနဲ့စလွန်ပြီးတော့ပြန်ခါတာကိုရွှတ်လိုက်မိတယ်ခမရတို့ဒုက္ခရောက်စေချင်လို့မဟုတ်ပါဘူးမနေ့ကျတော့ပြန်ဖြေးပေးပါမယ်မနေ့ရောင်မစောက်နိုင်တော့ဘူးအခုပြန်ဖြေပေးခမရသိမ့်မို့ထပ်ပတ်စရာမလိုတော့ဘူးပြေးစရာပြင်းလွတ်စရာလွတ်ကျွတ်စရာကျိုးလို့တုံးကပြောလိုက်ရပါပြီနှီးမောင်ကသူတို့ပြောတဲ့အတိုင်းတုံးချက်ယူဆူလိုက်တော့မှသူတို့ကိုယ်ပေါ်မှာပတ်နေကျိုးစာတွေပြေးချသွားပြီးလွတ်လပ်စွာပြန်ထွက်သွားလေရဲ့နှီးမောင်ရဲ့စိတ်ထဲမှာတော့ဖျားကုံတော်တရားကုံတော်တန်ကားကုံတော်ရဲ့တကူကအတော်ကြီးပါလားငါအမှတ်မတင်ရွံ့လိုက်မိတဲ့ခါထားတွေကြောင့်သူတို့ဒုက္ခရောက်ပါတယ်အဲ့လိုတွေးနေစမှာရှောကီအောင်ဝန်စာရွေးထားတဲ့အဖိုးတရားသူ့ဘေးကိုရောက်လာလေဒုက္ခရောက်တာပေါ့ငါမြည်ရဲ့ခလုတ်တိုက်လို့ဖះကြလာမြည်နေတာဘေးနားမှာရောက်နေတဲ့ဝိညာဉ်တွေကအဝေးယူလွင်ထွက်သွားနိုင်တယ်ဒီလိုတမင်ရွယ်ပြီးယူလို့ကတော့ရှိရဲ့ပရလောကသားတွေကောင်းကောင်းဒုက္ခရောက်ပြီပေါ့ကျွန်တော်ကသူတို့ကိုဒုက္ခရောက်ပါစေဆိုစေတနာနဲ့လုတာမဟုတ်ပါဘူးဒါမဲ့ပိဋကတော်ရဲ့တကူကကြီးမားလေတော့သူတို့မခံနိုင်ဘူး
မြတ်တော်ခံပြီးမှယူပါရယ်မြတ်တော်ခံနိုင်ရယ်သူတို့မှထိရင်တော့မှတတ်တာရယ်ကျွန်တော်မှတ်ထားပါမယ်အဖိုးဒါထက်သူတို့ကျိုးရည်နဲ့ပတ်မိသွားတာဘာလို့လဲတန်မုတ်တွေကတော့ရဲ့အစွမ်းပါသူတို့လူမဲရီကလာပီရိုင်းနဲ့တွေဆိုတာရောအဲ့ဒါစလွန်ပြည်တော်ပြန်ဖျားကာထားတော်တကူကြောင့်စလွန်ပြည်တော်ပြန်ဖျားကိုနိုင်ငံသားတိုင်းပြည်ကိုယူဆောင်သွားပြီးဤအမျိုးမျိုးနဲ့ဖြစ်စီပြည်ကိုစူးစမ်းခဲ့ဒါပေမဲ့မရအောင်ဖြစ်စီဖို့စူးစမ်းရလူတွေပဲအသေးဆုံးနဲ့တည်ကုန်တာအဲ့ဒီနိုင်ငံပေါင်းစွာတည်ရလူတွေကဖျားမှာပြန်ဆောင်ရတယ်စလွန်ပြည်တော်ပြန်ဖျားမြမပြည်ကိုပြန်ပင့်လာတော့လဲသူတို့လည်းလိုက်လာရတယ်အခုတော့သူတို့ကဖျားကိုကြီးညိုစိတ်နဲ့စောက်ရှောင်နေရတယ်လူလေးကပြည်တော်ပြန်ကားထားတော့ရွတ်တော့သူတို့ကရောက်လာပြီးတော့ရိုက်နှက်ပုတ်ခတ်တာပေါ့ကျွန်တော်နောက်ကိုကားထားရရင်တပတ်တော့ဒုက္ခရောက်ပါစေဆိုစေတနာနဲ့မရွတ်တော့ပါဘူးလို့ဂတိပေးပါတယ်အဖာတာရုွယ်လို့ပြောပြီးပြန်ထွက်သွားလေထို့အခါနေမောင်လဲအိမ်မက်မက်နေရာနေလန့်နိုးလာတယ်တိုက်ခိုက်နေတဲ့မုံတိုင်းအရှင်တိတိတတပူမလာပေမဲ့ရှော့ကျသွားခြင်းတော့မရှိနောက်တရက်မှာဒီရီလိုင်းနဲ့အနှဲငယ်တန်သွားတဲ့အခါမှာရှီအောက်မှာနေမြုံနေရဲ့မော်ကင်းဆက်လျက်အခြေအနေကိုစဉ်းကြည့်ကြတယ်နေမောင်တို့ပြန်တက်လာတော့စောတိရီကလှမ်းမိရဲ့ကိုနေမောင်အခြေအနေဘယ်လိုလဲမော်ကင်းဆွဲနေမနေလာရရှိဝင်အောင်မှာပဲနေတော့မယ်ထင်ပါတယ်။ဝင်ဘက်ကပြင်ချက်တွေပွင့်ထွက်နေပြီ။ဒါဖြင့်ပြန်မှုကိစ္စဘယ်လိုလုပ်မလဲ။ဒီလောက်လည်းစိတ်မပူနေပါနဲ့။မော်ကင်းပြတ်သွားပြီမဲ့ပြန်နိုင်မှုအခွင့်အရေးနှစ်ချက်ချန်ပါသေးရဲ့။တစ်ချက်ကဂရီတူးတင်မော်ကိုမရဏစိတ်ပုတ်ကနေမဲအရောင်ပြန်ထွက်ရမယ်။အပြင်ရောက်တာနဲ့ဆက်တွေ့မူလအနေထားတိုင်းပြန်ကောင်းကိုစူးစမ်းနိုင်တော့ပြန်ဖို့အဆင်ပြေနိုင်ပါတယ်။နောက်တစ်ချက်ကပင်လယ်ပြင်မှာမုန်တိုင်းငြိမ်သွားတာနဲ့ကပတိန်တက္ကရိုတင်မော်ဒီကိုရောက်လာမှလေ။သူတို့အနိုင်တိုက်ပြီးသူတို့စီးလာတဲ့တင်မော်ရောက်အောင်ယူရင်လေပြန်မှုရမှာပါအဲ့ဒီအချိန်မှာဥပန်ကပါသူ့အစီအစဉ်ကိုပြောပြတယ်ကျုပ်တဘောကတော့ပျက်စီးသွားတဲ့ဆက်လေကိုလည်းနှမျောမနေနဲ့မရောက်လာသေးတဲ့တင်မော်ကိုလည်းမျှော်လင့်မနေနဲ့အကောင်းဆုံးကဟော်ရီကျုပ်တို့လက်ရှိရထားတဲ့တင်မော်ကိုပြုပြင်ပြီးပြန်နိုင်အောင်လုပ်ရမယ်ပြောနေရကြပါတယ်အခုပဲစက္ကန့်နဲ့တွားကြည့်အောင်သူတို့တွေတင်မော်ဝမ်းထဲကိုဆင်းလာခဲ့ကြတယ်စက္ကန့်တကောက်တော့တော့ခတ်ထားတယ်နီမောကတော့ခလောက်ကိုဖြတ်လိုက်ပြီးအောက်ကိုဆင်းတဲ့လေကားတိုင်းဆင်းလာကြတယ်စက္ကန့်တစ်ခုလုံးမှောင်နေရဲ့မီးအိမ်တလုံးထွန်းတဲ့အခါမှာတော့စက္ကန့်တွေတနေရာမှာဆက်စရာအဝတ်အစားနဲ့တည်ဆုံးနေတဲ့လူနှစ်ယောက်ရဲ့အလောင်းကိုတွေ့ရတယ်။ဒီဆက်တွေကိုအသုံးချနိုင်တော့ဒီမရဏဆယ်ပေါက်တွေကနေပြန်ထွက်နိုင်မှုတိတ်ခတ်မယ်မထင်ဘူးလို့ပြောရင်ဆက်တွေကိုကြည့်ရှုနေပြီမဲ့ထိုဆက်ကြီးတွေပြန်လည်နိုးထလာဘလို့လို့ရမှာတော့မသိထို့အချိန်မှာစောသေးရဒီဆက်တွေလဲဖို့ဆိုရင်အင်ဂျင်စီတွေထည့်ထားပြီးတန်ကြီးတွေပြောင်းစောင့်ရမယ်။မသိဘူးရဆက်အကြောင်းနားလည်လို့လားလို့နီမောင်ကမေးလိုက်တယ်ကျမတော့နားမလည်ပါဘူး။ဒါပေမဲ့ကျမနောက်နံမှာလူတယောက်ကလာရက်ပြီးအဲ့ဒါတွေပြောနေတာ။သူကဆက်စရာအဝတ်အစားတွေဝတ်ထားတယ်။စောတိရီပြောတဲ့အတိုင်းလုပ်မယ်လို့ဆုံးဖြတ်လိုက်ပြီးအင်ဂျင်ဆက်တွေရဲ့ကိုအင်ဂျင်ဝိုင်းတွေထည့်ထားပြီးအပေါ်ကိုပြန်တက်လာတယ်။စလုံးနဲ့ကိုအင်ဂျင်ဝိုင်းတွေနှံ့မှုအတွက်နှစ်ရက်တုံးရအချိန်ပေးရမယ်။ထိုရက်တွေအတွင်းမှာတော့တင်မော့ကိုရိုင်းကြင်ကင်မှုအပိုင်းနဲ့ပတ်သက်ပြီးလူအတားတွေပြုလုပ်ကြတယ်။သူတို့တွေကတင်မော့ကိုရိုင်းပိုင်းကိုပြင်ဆင်နေစမှာပဲ။တင်မော့ဆက်ခံနေစီကတူထူတန်ခောက်တန်တွေကိုကြားရတယ်။မတင်ကားလို့တွားကြည့်ရော်လဲတရားမှမတွေ့ရဆက်တွေရဲ့အင်ဂျင်ဝါနေထည့်ထားပြီး၃ရက်ကြာတော့မှဆက်တွေဖွင့်ကြည့်ရဲ့အခါမှာဆက်တလုံးမှာဘဲရာရင်းတွေပျော်နေအောင်တွေ့ရကြအသစ်ပြုတ်ပြီးပြန်ထည့်ကြတယ်တန်ကားတလက်နဲ့ဆက်ထားတဲ့ဝင်ရိုးတန်ကိုစစ်ကြည့်ရော်လဲဝင်ရိုးတစ်ချုပ်လုံးစားငယ်ရည်တန်ကြောင့်တန်ကြီးတွေကနေရတွေ့ရကြတန်ကြီးတွေခွာထုတ်ခြင်းအင်ဂျင်စီတွေထည့်ပေးခြင်းတွေပြုလုပ်ရတယ်သူတို့တွေကမမြင်ရတဲ့ဆက်စရာဝင်ညာစောတည်ပြီးရတဲ့စဉ်ပြောသမျှတွေလုပ်လေရအဆင်ပြေလာတယ်ဆက်တွေအားလုံးခုံမောင်းနေတဲ့အခြေအနေရောက်မရောက်တော့မသိဘူး။ဒါပေမဲ့အခြေအနေကတော့ကောင်းနေပြီ။ဘိုင်းလာတွေတော့စစ်ဆေးကြည့်ရအောင်ပဲ။တန်ကြေးတက်ပြီးစကားပေါက်တွေဖြစ်လာ။ကြွေကြောက်မသွားစေနဲ့လို့ဆုတောင်းရမှာပဲ။ဘိုင်းလာတွေစစ်ဆေးကြည့်ရတဲ့အခါမှာတန်ကြေးတွေတက်နေရဆိုပေမဲ့ပဲကြောက်တဲ့အနေအထားမျိုးမတွေ့ရ။စပိုင်းတောင်းဝန်ယူသူတွေကခယူဆက်ပြီးလုံနေစဉ်တင်မော့ကိုရိုင်းကြက်ခံမှုလည်းအတက်တရောပြင်ဆင်ကြတယ်။အခြေအနေကောင်းတဲ့အခါမှာတင်မော့ဆက်ကြည့်တခုလုံးလဲအောင်ဖန်တီးနိုင်မယ်။ဖိုင်လာအကြီးကိုမိထိုးကြတယ်။သူတို့တွေစူးစမ်းနေစိမ်ပါပဲ။မုံတိုင်းအရှင်ကရော့ကျသွားလေရဲ့။မနက်မလင်းမီမှာစက္ကန့်နဲ့ကိုဆင်းသူဟာဆင်း၊ရှေးချောင်းကြည့်သူဟာကြည့်၊တမခံဝင်သူဟာဝင်၊ကြောက်စူးချိုးပြင်သူဟာပြင်နဲ့အလုံးရှုံနေတော့တယ်။နီမောကတင်မောထွက်ကနေမှာသက်ဆိုင်ရာပုံကိုယ်တွေကိုမြစ်တာပူခြင်း၊တိုင်တဲခြင်းတွေကိုကြိတ်ပြီးပြုလုပ်နေရဲ့။ကြောက်စူးချိုးတွေတင်းတင်းမင်း၊ဆိုင်ချိုးတွေပဲခြံထားတဲ့အချိန်မှာစက္ကန့်နဲ့ကအင်ဂျင်ဆက်လက်တဲ့ပေါ်ထွက်လာတယ်။တင်မော်တစင်းလုံးမတမ်းမရပဲဝမ်းတာအရာနဲ့ဖြိုင်တူအော်ဟစ်လိုက်ကြတယ်။စက္ကန့်အချိန်နေကောင်းကြောင့်တည်င်းပို့လိုက်တာကြောင့်ပဲ့စင်ကပတ်နေရဆိုင်းထားတဲ့ကြိုးတွေကိုဖြုတ်တင်မှုအချက်ပြလိုက်တာကြောင့်နီမောင်တို့ကဆိုင်းကြိုးတွေအပီးဖြုတ်ချလိုက်တယ်။
ပဲနေရဆမောင်မီနောက်ကူဆုတ်ထွက်လာတယ်။ဆာအားကြောင့်ကူရဲမှာတပိုင်းတစားရောက်နေပြီးနှွဲရီခြုံနေတဲ့ညိနေတဲ့ဂရိတူတင်မော်ကြီးမှာတန်ကာတလက်ရဲ့လေပဲမှုကြောင့်နောက်ကူတရွရွဆုတ်ထွက်လာတယ်။တင်မော်ပဲကထိန်သိခန်းထဲမှာရောက်နေတဲ့ဥထုံးမရအချက်ပြတာကြောင့်ညီမကအပေါ်တက်သွားလိမ့်ရဲ့။ဥထုံးမင်ပြလို့ကြည့်လိုက်တဲ့အခါမှာတင်မော်စပစ်ဆွေနဲ့ပတ်သက်ပြီးအင်္ဂလိပ်ဘာသာနဲ့ရေးထားတဲ့လမ်းညွှန်စာကအသင့်ရှိနေရဲ့။ဥထုံးမရနားမလည်လို့ညီမကိုလှမ်းခေါ်တာ။နီမောအညွှန်းဆောက်ကိုဖတ်ပြီးပစ္စည်းကရိယာတွေကိုတခုချင်းစမ်းသပ်သုံးဆွဲကြည့်လိုက်ရအဆင်ပြေသွားလေ။အဆင်သင့်ဖြင့်ထွက်ရတော့မလားလို့ဥထွန်းမေကမေးလိုက်တယ်။ရေသိမ့်မကြသေးခင်အပြင်ထွက်နိုင်အောင်လုပ်ရမယ်။ပင်နေနိုင်အောင်ထိနိုင်မှာမလား။ရပါတယ်။တင်မောတေးသေးပဲဖြစ်ဖြစ်ကြီးတာပဲဖြစ်ဖြစ်ပဲကန်ရတော့အတူတူပါပဲ။ဒါဖြင့်လည်းထွက်ကြရအောင်။အန်ဒရီကဝင်လာပြီ။သူတို့ရှေ့တက်တဲ့မှာရှိရဲ့မရဏစေဘာဝကိုအတင်းတိုးဝင်မှုစူးစမ်းနေတဲ့တင်မောမှာတခြားမဟုတ်အင်္ဂလိပ်ရေတက်မတော်အလန်စိုက်ထူထားတဲ့ကပတိန်တက်ကတော့တင်မော်ပဲဖြစ်လေရဲ့ဥပန်ကောင်းတဲ့အခြားသူတွေပါပဲစင်မော်ပြေးတက်လာတယ်ဝင်လာတဲ့တင်မော်မှာမော်ကင်းဆက်လီတတာရှိတာကြောင့်မရဏစေဘာဝလှိုင်းလုံးကြီးတန်းအလူအလဲခံနေရပုံနဲ့မြုပ်ချီပေါ်ကြီးဖြစ်နေတယ်ဥပန်ကအမြောက်တွေပြစ်လို့ရနိုင်နေလားဥပန်ကအချိန်နေသွားကြည့်လိုက်ပါဦးဥပန်ကဥပတ်ကိုပြန်ဆင်းသွားလေရဲ့တင်မော်ရဲ့အချိန်တင်မီမောင်းထွက်လို့ရနိုင်မလားညီမကဥထုံးမေကိုမေးလိုက်တယ်ရတော့ရနိုင်တယ်ဒါပေမဲ့သူ့မတတ်မိပဲဘေးရကြောက်ဆောင်နေဝင်တတ်မိမှဆိုရတယ်ထို့အချိန်မှာမရနာစိတ်ပေါက်ကလည်းအထဲဝင်မှုကြိုးစားနေရဲ့ကပတိန်တက်ကတို့စီလာတဲ့မုံတိုင်းတင်မောဟာအဝင်ပေါဝါနာမှာရှိရဲ့ကြောက်တန်းတစ်ခုပေါ်ထိုးတင်သွားလေရာရှေတိုးမြနောက်ဆုံးမြဖြစ်သွားလေရဲ့မုံတိုင်းတင်မောပေါ်ကလူတော်များများပါလာတယ်သူတို့တင်မောကြောက်တန်းညှိသွားနေနေရာမှာဂရိတ်တူးတင်မောရှိရနဲ့မဝေးလာနီမောင်တို့တွေလည်းမိမိတို့မှပါလာတဲ့လက်နက်တွေကိုအသီးသီးကင်ဆောင်ထားကြတယ်ဥပန်ကောင်တို့ကဥပမာတက်ဆင်လာတဲ့အဝေးပြေးအမြောက်အသုံးပြုနိုင်မှုစူးစမ်းနေကြတယ်။ထို့အချိန်မှာမုံတိုင်းသင်းမောကကပတိန်တက်ကပြောလိုက်တဲ့စကားအတန်တွေကစကားပြောခွက်ကတဆင်စက္ကန့်နဲ့ဝင်လာတယ်။ဂရိတ်တူးသင်းမောမှာအခုတောင်းဝင်နေရဘူးလေ။အခုမင်းတို့သင်းမောရှိမှရက်ထားတဲ့သင်းမောဟာဂရိတ်တူးသင်းမောကိုဆွဲယူဖို့တောင်းဝင်နေလာတဲ့ဆွဲသင်းမောကြားရဲ့အကြောင်းပြန်ဂရိတ်တူးဘောအကြောင်းပြန်လိုက်ပါတယ်။ဂရိတ်တူးသင်းမောဟာပင်လယ်အောက်မှာနင်းမြုပ်ပြီလို့သတင်းထုတ်ပြန်ထားပြီပါ။ဒါကြောင့်ကျုပ်တို့နဲ့ကျုပ်တို့ကနဲ့ရှာဖွေယူထားတာဖြစ်လို့ဘသူလက်ထဲမှာမအပ်နိုင်ပါလို့ညီမကအကြောင်းပြန်လိုက်တယ်။အဲ့လိုမမိုက်ချင်ဆန်ပါနဲ့။ကုန်းပေါ်မှာရှိတဲ့ပစ္စည်းတွေဖြစ်ဖြစ်အင်္ဂလိပ်အစိုးရမှပိုင်ဆိုင်တဲ့ပစ္စည်းတွေတင်မောနဲ့တင်မောပေါ်မှာပါတဲ့ပစ္စည်းတွေအားလုံးကျုပ်တို့လက်ကိုအပ်။တင်မောပေါ်မှာပစ္စည်းတွေကမြန်မာနိုင်ငံပိုင်တဲ့ပစ္စည်းတွေမြန်မာနိုင်ငံပိုင်တဲ့ထဲမှာရှိတဲ့ပစ္စည်းမှလည်းမြန်မာနိုင်ငံကပဲပိုင်ဆိုင်ခွင့်ရှိတယ်။မုံတိုင်းတင်မောပေါ်မှာပါတဲ့တင်မောသားအပေါင်းတို့အခုခမရတို့သွေးဆောင်ပြီးခေါ်လာလို့ကတခြားသူမဟုတ်ဘူးဂရိတ်တူတင်မော့ပါတင်မော့သားတွေအစုလိုက်အပြုံလိုက်တက်ပစ်ခဲ့တဲ့တရက်ခန့်အခုကိစ္စပြင်လဲခမရတို့အားလုံးပင်လယ်ထဲမှာတက်ပစ်ခဲ့ဖို့အစီအစဉ်ရှိအောင်တတိထားနေမောင်းရဲ့နေပြူဟာမှာအတော်ထီရောက်မှုရှိသွားလေရဲ့တဖက်ကစကားပြောစကောချက်ချင်းပိတ်ပစ်လိုက်လေရဲ့ထို့အချိန်မှာအမြောက်စင်ရှိတဲ့နေရာဥပန်ကောင်ကအမြောက်ပြစ်လို့ရပြီဖြစ်ကြောင်းလက်ဟန်ချင်နဲ့အချက်ပြလေရဲ့ခဏကြာတော့အခန်းထဲကအမြောက်ကြည်စံတကူထုတ်ယူလာတော့လှမ်းမြင်နေရတယ်အမြောက်တဲ့ကိုကြည်စံထဲဖို့ပြင်နေကြတယ်။ဥပန်ကောင်ကအမြောက်ပြောင်းနေအောင်တက်နိုင်သမျှပြောင်းအောင်တက်ချွတ်လိုက်ပြည်နေတာကြည်စံထဲဖို့ပြင်နေရဲ့ထို့အချိန်မှာကြောက်ဆောင်နေညီနေမုံတိုင်းတင်မောဟာကြောက်ဆောင်မောဟာပြန်ကြားစီဖို့အသေးအံကြိုးစားနေအောင်လှမ်းမြင်နေရတယ်။ဥပန်ကောင်ကအမြောက်နဲ့ကိုကြည်စံထဲပြီးချိန်လိုက်ပြည်နေတော့ပြေးလို့အမိတ်ပီလိုက်တဲ့နဲ့တူအမြောက်တန်ကပေါ်ထွက်လာလိမ့်ရဲ့။မုံတိုင်းတင်မောဟာမူလနေရာနဲ့အောက်ကိုရှော့ကျသွားတာကြောင့်အမြောက်ကြည်စံကတင်မောဥနာကိုကတ်ကြပြီးပေါက်ကွဲသွားလိမ့်ရဲ့။သူကအဝေးရတိုက်ဖို့မရနိုင်မဲ့တရားကြောင့်တင်မောကိုဆက်ကုံမောင်းပြီးဒရက်ကျန်းဝင်တိုက်ဖို့ကြိုးစားနေမှရတယ်။ထို့အကြောင်းရိမ့်မရဲ့လီမောင်ဟာဒိုးလူတွေအားလုံးတင်မောကုန်းဘက်ပေါ်မှာနေရာယူပြီးတော့တနတ်တွေကိုပြင်ထားကြ။သူတို့ဝင်လာတဲ့သူ့တေကိုတေစော်ကြရုံပဲ။မုံတိုင်းတင်မောကမရဏစေဘာကိုကြော်ဝင်လာနိုင်ပြီးဂရိတ်တူးတင်မောရှိရာကိုမောင်းဝင်လာနေရဲ့။တစ်ဆက်တည်းမှာပဲ။သူတို့တင်မောကပြစ်လွတ်လိုက်တဲ့တနတ်ကြည်စံတွေကထိမှန်လေရာအမြောက်နဲ့ပြစ်ခွင့်မရတော့ပဲတနတ်တွေနဲ့ပဲပြန်လဲပြစ်ခဲ့ရတယ်။တပန်းနဲ့တပတ်အပြင်အထံပြစ်ခတ်နေလေရာနီမောင်တို့ကအပေါ်စီရရောက်နေရကြောင့်တပန်းတာနေရော်တယ်ဒီကောင်တွေကျုပ်တို့တင်မော်ရဲ့ဝမ်းပိုက်တွေကိုဖောက်ပြဖို့ကြိုးစားနေပြီဘလို့လုပ်ရင်ကောင်းမလဲသူတို့တင်မော်ကဘယ်နေရာမှာလဲတင်မော်ပဲပဲကပ်ပြီးအပေါ်တက်နိုင်အောင်ကြိုးစားနေတာစိတ်မပူနဲ့သူတို့တွေတင်မော်ပေါ်တက်မလာနိုင်အောင်ပြစ်ပေးထားလို့ပြောပြီးနီမောင်ကပယ်ထင်းစင်ပေါ်ပြန်တက်လာတယ်ပယ်နေဦးထွန်းမင်နာရောက်တော့ပယ်နေစက်ကြီးတွေမောင်းလို့ရပြီလားတခါတည်းမောင်းထဖို့လုပ်ပြီးတော့ပင်နေရစက်ကြီးကိုအရှိန်မြင့်တင်လာရပန်ကာတလက်မှွေရံမှုကြောင့်ရေပွက်ကြီးတွေထလာပြီး
နောက်ကတွဲကပ်နေတဲ့မုံတိုင်းသင်္ဘောမှာအနောက်ဘက်ကိုလွင့်ထွက်သွားပြီးကြောက်ဆောင်ကူနဲ့တွားညီရော်တယ်။သင်္ဘောပေါ်တွဲကပ်တတ်ဖို့ကြိုးစားနေသူတွေလည်းရေထဲကိုပြုတ်ချသွားလေရဲ့။ကပတိန်တက္ကရီမှာတနတ်တွေကိုပြေးချပြီးသင်္ဘောမမအောင်လုပ်နေရတယ်။ခွေတူးသင်္ဘောကြီးတစ်စင်းလုံးဆက်ရှင်ရောက်တုံခါလာတယ်။နှီးမအပါဝင်သင်္ဘောပေါ်ရှိလူအားလုံးမှာမရဏစေပါကိုဖျက်ချော်နိုင်မှာမလားလို့စိုးရိမ်နေမိတယ်။မရဏစေပါဝါကိုနီးလာလေလေလှိုင်းလုံးနဲ့ပုတ်ခတ်တော့ပိုးပြီးပြင်းထန်လာလေလေတစိမ့်မှာသင်္ဘောဥတက်တက်ကပြေးဝင်လာပြီးစောက်တိုက်လိုက်တဲ့လှမ်းလုံးကြီးတန်းကြောင့်သင်္ဘောဥလည်းထွက်သွားပြီးမနီမိုးရကြောက်ဆောက်ရှိရာကိုတွားနေရကြောင့်မနှဲပြန်ထိန်နေရတယ်။ထို့အချိန်မှာသူတို့သင်္ဘောဥတက်တက်လှိုင်းကြတဲ့မှာကူးခတ်သွားတဲ့ဖြူဖြူသဏ္ဍာန်ကိုတွေ့လိုက်ရတယ်။ပယ်နေအဲ့ဒီဖြူဖြူသဏ္ဍာန်ကူးသွားတဲ့နောက်ကိုဥတက်ပြီးလိုက်ပြီးတော့အဲ့ဒါကျုပ်တို့လမ်းပြပေးနေရ။အဲ့လိုမောင်းလိုက်လာရင်ပါပဲ။စကားပြောဆက်နဲ့မုံတိုင်းသင်္ဘောကလှမ်းအော်ပြောနေတယ်။မင်းတို့ပြေးလို့မလွတ်နိုင်ပါဘူးကွာ။မင်းတို့သင်္ဘောတစင်းလုံးဒိုင်နမိုက်တွေနဲ့ဖောက်ခွဲပစ်မယ်။ထို့အချိန်မှာအရှင်နဲ့လိုက်လာမုံတိုင်းသင်္ဘောမှာမရဏစေပေါန်နာနီးလာတော့မှစက်တွေကပြောင်းမြန်လဲပြီးရုပ်တရက်ရက်တန်သွားလေ။တပတ်ကလိုင်းပုတ်တဲ့တန်ကြောင့်အရှင်နဲ့တစ်ဖက်မှာရှိတဲ့ကြောက်ဆောင်တွေရှိအောင်ပြေးဝင်သွားလေတော့တယ်။ကြောက်ဆောင်တွေကြောင့်အရှင်နဲ့ဝင်ဆောင်တာကြောင့်ကွဲထွက်ကုန်ရမှာသင်္ဘောပေါ်မှာတင်ဆောင်လာတဲ့ဒိုင်နမိုက်တွေမှာပောက်ကွဲလေတော့တယ်။ကြောက်မဖွဲရမြည်ဟိတန်ရင်တဲ့အတူမီတောင်မီရှန်တွေအပြက်အစည်းတွေကကောင်းငင်ပေါ်ထိလွင့်တက်လာတယ်။မရနာစေပေါ်အပြင်ဘက်ကိုရောက်သွားပြီဖြစ်တဲ့ဂရိတူးသင်္ဘောပေါ်ကလူတွေကသင်္ဘောဆက်ကိုရက်တံပြီးနောက်ကအဖြစ်ပြက်တွေကိုလှဲကြည့်နေကြတယ်။နောက်ကသင်္ဘောကတော့ဒိုင်နမိုက်တွေပောက်ကွဲပြီးတစားစီဖြစ်သွားပြီ။ကျုပ်တို့တော့ဘာမှမလုပ်လိုက်ရအောင်သူစိတ်နဲ့သူပြီးသွားတာပေါ့။ဒိုသင်္ဘောတော်မှာသင်္ဘောရှိရာဖြူဖြူတက်တက်ဝါလမ်းပြပေးလို့ချက်ချက်မမောထွက်နိုင်တာလို့ပင်နေရပြောတဲ့အခါမှာအားလုံးကအံ့ဩနေကြတယ်။ဘာတက်တော်ပါလဲရှေသူမလားဒါမှမဟုတ်ဝိညာဉ်တွေလားဖြစ်ခြင်းရဖြစ်ကွာတို့တွေအပြင်ရောက်အကူညီပေးရလို့ပဲကျေးဇူးတင်ရမှာပေါ့အခုအခါပင်လယ်မျက်နှာပြင်ပေါ်မှာမှုန်တိုင်းနေဆဲသွားပြီးရှာတိဦးတို့ကတာအစားပြူလာတာကြောင့်ဂရိတူးသင်္ဘောယူဆက်ရှင်ပြန်မြင့်ပြီးညာစိမ့်တောင်ချင်ရှိအောင်ဥတီပြီးခုံမောင်းခဲ့ကြတယ်မမက်ရရသူတို့တွေဂရိတူးသင်္ဘောနဲ့ညာစိမ့်တောင်ချုံပြန်လည်ရောက်ရှိလာတဲ့နေ့ရက်မှာ1948ခုနှစ်ဒီဇင်ဘာလ25ဖြစ်လေတယ်ညာစိမ့်တောင်ကျုံပြန်ရောက်တဲ့အခါမှာဝမ်းမြောက်စရာတည်င်းကောင်းကိုကြားရတယ်။အင်္ဂလိပ်တွေမှာမြန်မာနိုင်ငံတော်ကဆုတ်ခွာသွားပြီးတော့လွတ်လပ်ရေးပေးဖို့အလွန်နှီးဆက်တဲ့အခြေအနေကိုရောက်ရှိနေပြီဆိုတဲ့တည်င်းကောင်းပဲ။ညာစိမ့်တောင်ကျုံရောက်ပြီးတဲ့နောက်မှာရှရှိလာရဲ့တနာရီကိုကျုံရဲ့လှုပ်ဝက်တဲ့တနေရာမှာဖွက်ထားပြီးဂရိတူးသင်္ဘောယူတော့ကျုံရဲ့မြောက်ဖက်ပင်လယ်ပြင်တနေရာမှာကြောက်ချပြီးရနာလိုက်တယ်။မိမိတို့ဆောင်ရွက်ဖို့ကိစ္စတွေအောင်မြင်ပြီးတဲ့နောက်အဖွဲ့မှဦးဆောင်တဲ့ညီမောင်တို့တွေမှာရှေ့အစီအစဉ်တို့တိုင်ပင်ကြတယ်။သူတို့အဖွဲ့မှာတခြားသူဆိုလို့ဝမ်ချူးပဲပါတာကြောင့်ဝမ်ချူးတဲ့ဘောကိုမေးတော့ကျွန်တော်ကတကောင်ကြက်ပါကိုမျိုးကထွက်လာလဲကြာပြီဆိုတော့အခုချိန်မှာတော့မပြောင်းချင်တော့ပါဘူးဆရာတို့အဖွဲ့နဲ့နေရတာပျော်ပါတယ်ဒီမှာပဲလောက်ကင်စားတောင်းရင်နေပါတော့မယ်နောက်တစ်ချက်ကမိမိတို့အသုံးပြုရင်ပြက်စီးသွားတဲ့မော်ကင်ဆက်လေးကိုနောက်ထပ်အစ်တစ်စင်ဝယ်ယူဖို့ကိစ္စတော့ဘသူမှကန့်ကွက်ခြင်းမပြုချာကျုပ်တို့ယူလာတဲ့ဂရိတူးသင်္ဘောရောဘလို့စီစဉ်မလဲဒီကိစ္စကိုကျွန်တော်ပြပြပါမယ်။ဒီသင်္ဘောရုပ်တစ်စီကျွန်းကနေဒီကျွန်းရောက်ယူနိုင်တာမမြင်ရတဲ့ပရလောကသားရဲ့အကူအညီပေးခဲ့လို့ဆိုတာကျွန်တော်ပြပြထားပြီးပြီ။ဒီတော့သူတို့ကျေးဇူးဆက်တဲ့အနေနဲ့သင်္ဘောကြီးပေါ်မှာကောင်းမှုကုသိုလ်ရေးလုပ်ပြီးအမြတ်အတန်ပေးဝေစီခြင်းပါတယ်။ပြီးရင်တော့ဂရိတူးသင်္ဘောရုပ်ပင်လယ်ပြင်မှာအပီးဓာတ်နှိမ့်မြုပ်ပြရပါမယ်။နှမျောစရာကြီးဒီတိုင်းထိုင်အောင်မဖြစ်ဘူးလား။မဖြစ်ပါဘူး။ကျွန်တော်သူတို့ကတိပေးထားပြီးပါပြီ။ဒီသင်္ဘောကြီးပေါ်မှာအသက်ခံထားတဲ့သင်္ဘောသားရဲ့ဝိညာဉ်တွေကဒီမှာရှိနေတာသင်္ဘောယုံမဖြတ်မစီခြင်းသင်္ဘောပေါ်မှာပဲနေရမှာဒါကြောင့်သူတို့ပေးရခတိတိုင်းသင်္ဘောယုံနှမြုပ်ပြလိုက်တော့မှဒီဘဝဝိညာဉ်တွေအားလုံးလွတ်လပ်ခွင့်ရပြီးတော့အဝေးကိုတွားခွင့်ရမှာဒီလိုဆိုရင်တော့မြုပ်ပြလိုက်ပါတော့အင်္ဂလိပ်ဒီပါဆန်နဲ့သင်္ဘောရင်ကျုပ်တို့အတွက်လည်းအသုံးမတည့်လာပါဘူးနောက်တနေ့ညဘက်မှာနှီးမောင်တယောက်တည်းသင်္ဘောရှိအောင်တွားဖို့ပြင်နေစဉ်စောတိရပါလာပြီးသူပါလိုက်မယ်လို့ပြောတာကြောင့်လေတစင်းနဲ့ထွက်လာကြတယ်ရောက်တဲ့အခါသင်္ဘောကြီးနောက်ဖက်အပေါ်ကိုတက်ခဲ့ကြတယ်။နေမောင်ကသင်္ဘောပေါ်ရောက်တဲ့အခါမှာသင်္ဘောဥပန်းကနေပယ်ပိုင်းပယ်ပိုင်းကနေဥပန်းကိုပတ်ပြီးမြစ်တာတို့ယူဆူခြင်းမြစ်တာဘုံအမြပေးဝင်ခြင်းတွေပြုလုပ်လေရ။ပြုလုပ်ပြီးရင်တော့သင်္ဘောဥပန်းတနေရာမှာရက်လိုက်တာနဲ့မလန့်မကန့်စီကနေတရွရွလျှောက်လာတဲ့အဖြူရောက်တဲ့တံကိုမြင်လာရတယ်။နေမောင်ကထိတ်လန့်ခြင်းမရှိပေမဲ့စောတိရီကကြောက်ရွံ့ပုံနဲ့နေမောင်နောက်မှာကွယ်ရက်ပြီးလက်မောင်းတစ်ဖက်ကိုဆုပ်ကင်လာလေရ။နားထဲမှာလဲစကားတန်လို့ကြားလာရတယ်။ကျုံနမေကကပတိန်တာညွန်မှာ
ဒီသမောရဲ့ဒုကပ်တိန်မှာခမရပေးရဲ့အမျှတွေရပါတယ်။ရွှေဖက်ပေးရဲ့တရားတော်တွေကိုလည်းသဘောကျပါတယ်။ဒါကြောင့်ဒီသမောရဲ့ပုံမှာဘယ်လိုဖြစ်ဖြစ်တယ်ဆိုတာပြပါမယ်။သူရောက်နေတဲ့ခရီးတူသမောရဲ့မှာတစတစအသွင်ပြောင်းလာတယ်။တန်ကြီးရဲ့အထက်ထက်ကန်နေတဲ့သမောကိုယ်ရင်းမှာနှက်မောင်နဲ့ဆေးပြီးပေါ်လာတယ်။အင်ဂျင်ဆက်တွေကလည်းကောင်းမွန်စွာလဲပတ်လာတယ်။သမောရပင်လယ်ရေမြေပေါ်မှာမှန်မှန်ခုံမောင်းနေတယ်။သမောပေါ်မှာတော့ကပတိန်တက်ကဒုကပတိန်တာညွန့်ဝမ်ချူအရာကံမှုမိုးဆက်တွေ့မျက်နှာတွေကိုတွေ့လာရတယ်။တနေရာမှာရှေ့တနားထိတ်တာတွေတက်တာတွေကိုမြင်ရတယ်။တခြားတနေရာမှာတော့ကပတိန်တက်ကနဲ့အရာကံမှုမိုးဆက်သင်္ဘောသားထွန်းဆန်တို့တကုတ်ကိုတိုင်ပင်နေကြတယ်။ပြီးတော့ထွန်းဆန်ကကပတိန်တက်ကညွန်ကြတဲ့အချိန်အထုပ်တထုပ်ကိုယူပြီးအောက်ဖက်ရှိထမင်းချက်အခန်းထဲကိုသွားလေရဲ့။ထိုအခန်းထဲရောက်တဲ့အခါမှာထမင်းချက်စပုံမှုအလစ်မှာထွန်းဆန်ကစားတောက်ဆရာရဲ့ကိုသူယူလာတဲ့အထုပ်တွေကအမှုန်တွေကိုဖြီးထည့်နေအောင်တွေ့လာရတယ်။ဒီမောက်စိတ်ထဲမှာတော့ဒါအစိတ်ခံနေရဖြစ်မယ်အတော်ဦးယုံပါပါလားစားတော့သူစားတော့တဲ့သင်္ဘောသားတွေအားလုံးမူးဝေမိမျောနေအောင်တွေ့လိုက်ရတယ်ထို့အချိန်မှာပဲကပတိန်တက်ကနဲ့သူ့တပည့်တွေကသင်္ဘောသားအားလုံးတယောက်မကျန်တနတ်တွေနဲ့ပြစ်ခတ်လိုက်တယ်ထို့နောက်သူတို့ဟာဂရိတူသင်္ဘောကိုတဆေကျုံရှိအောင်မောင်းယူသွားပြီးမရဏစိတ်ပေါက်ကနေအထဲအရောင်ထည့်နေကြတယ်သင်္ဘောကြီးအထဲအရောင်ရောက်တော့မှသင်္ဘောသားအလောင်းတွေကိုအခန်းထဲကိုထည့်တကားရီပိတ်ပြီးကပတိန်တက်ကအရာကံပုံမိုးဆက်ထွန်းဆက်အပါဝင်သူ့ရဲ့တပည့်တွေဟာအသက်ငယ်လေးတစ်စင်းနဲ့ပင်လယ်ပြင်ထွက်သွားကြတယ်အဲ့ဒီအချိန်မှာမြင်ကွင်းကတဖြည်းဖြည်းပျောက်ကွယ်သွားလေထိုးနောက်နားထဲမှာခမည်းပေးထားတဲ့ကတိတိုင်းသင်္ဘောမှာရှိဝိညာဉ်တွေကိုလွတ်ရကြအောင်ထွက်သွားဝင်ရအကူအညီပေးပါထိုးအခါမှာနေမောက်မှာမိမိပေးနာမှာရှိနေတဲ့စောတီဗီကိုတတိယလေးစစကကိုနီမောင်ပါဖြစ်သွားလဲ။နီမောင်အကြောင်းစုံပြောပြလိုက်တယ်။ဒီကိစ္စတွေပြင်ရောကိုနီမောင်တို့ဘာလုပ်မှာလဲ။ကျွန်တော်တို့ဆောင်ရွက်ကိစ္စအောင်မြင်ပြီဆိုတော့ပြန်မာဖို့တည်ရည်ရယ်။ကိုရဒီကိုအဲ့တဲ့အနေနဲ့လာတာဆိုတော့အင်ပြန်ရမှာပေါ့လေ။ကျမတို့အားနာလို့ချက်ချင်းပြန်လာလား။မဟုတ်ပါဘူး။ကျမတို့သားပါကိုနီမောင်တို့တွေရောက်လာတာဝမ်းသာမဆုံးဖြစ်နေတာ။အခုလိုရုတ်တရက်ပြန်ကြတော့မယ်ဆိုတော့ဘယ်စိတ်ကောင်းနိုင်မှာမလဲ။ကိုရောကတီဗီကိုနားအားနာလို့ပါတကယ်ဆိုရင်အင်္ဂလိပ်ဆိုရပြည်သိရမဟုတ်တော့လောလောဆယ်ကိုရူတွေကဝရန်ပြေးပို့ရပဲရှိသေးရလေဒီကနေပြန်သွားရင်တော့ပုံရှုပ်ခွေရှုံနေနေရအောင်ပါဒီလိုဆိုရင်လည်းဒီကျုံးမှာပဲဆက်နေမှာလားနေမယ်ဆိုရင်လက်ခံနိုင်မှာမလားကိုနီမောင်တို့တာနေမယ်ဆိုရင်တတလုံးနေအောင်ကြီးနေပါတယ်အဲ့လိုတာနေရမယ်ဆိုရင်တော့အဲ့တဲ့နေနေတော့မနေချင်ပါဘူးကိုကအင်ရှင်ဘွားနဲ့နေချင်တာဟုတ်တယ်ကိုတီကျုံရောက်လာပြီတီဗီကိုစတွေ့ကြရချစ်နေမိတာတီဗီတဘောကိုလည်းပြောပါအောင်ကိုကကျမပင်လယ်ထဲကိုလိုက်ခဲ့တာတာမန်စွန့်စစာလှုပ်ချင်တာတကူနဲ့လိုက်ခဲ့ရလို့ထင်နေရလားအကူနဲ့ပတ်သက်တဲ့တန်ရုံးစင်တကူကြောင့်လိုက်ခဲ့တာအဲ့ဒါအကူမရိပ်မိဘူးလားနည်းနည်းတော့ရိပ်မိတယ်လို့ရှိတာဒါပေမဲ့တွေ့တွေ့ချင်းဖွင့်မရမှာအာနာနေလို့ကိုတို့နှစ်ယောက်စုံစည်းဝင်ရတာသိပြီးစမ်းကြတာပဲနော်တကယ်ဆိုရင်ခရီးတူတင်မောရဲ့ရှေသနာရီရဲ့တင်မောရဲ့ပုံမှန်ရှေဝိညာဉ်တွေဒါမပတ်သက်ခရင်စုံစည်းစရာအကြောင်းရှိမှာမဟုတ်ဘူးဟုတ်တယ်နော်ဒါကြောင့်ကိုကတော့သူတို့သိပြီးကြီးစုတင်တာပဲဘသူတွေကိုလဲတင်မောရဲ့ပုံမှန်ရှေဝိညာဉ်တွေကိုပေါ့ဟုတ်တယ်တီဗီရဲ့တင်မောရဲ့ပုံမှန်ရှေတင်မောသားရဲ့ဝိညာဉ်ရတာအကူအညီမပေးပဲအနောက်ရှက်တွေပေးမယ်ဆိုရင်အကိုတို့တွေဒီလိုချက်ချောမောပြန်ရောက်နိုင်စရာမရှိဘူးအဲ့လိုမရှိရင်အခုလိုတီဗီနဲ့လဲစိုးစည်းခွင့်ရမှာမဟုတ်တော့ဒါကြောင့်ကျေးဇူးတင်တယ်လို့ပြောတာအခုတော့မှကိုရိုနီယောရဲ့မြစ်တာဆုံတဲ့ပွဲကိုသူတို့တွေကဘိန်းနာနေဝိုင်းကြည့်ပြီးသဘောကျချင်းကြာနေကြမှာ။အိုးအကူကလည်းစောတိဗီကရှက်စိတ်နဲ့ကြောက်စိတ်ရောပြီးနီမောင်ရင်ကိုနေတိုးဝင်လိုက်တော့တင်မောကြီးကုန်းဘက်ပေါ်မှာအမောင်ထဲမှာလှူရှားနေတဲ့အဖြူရောင်ပုံရိပ်တွေကိုတော့သူတို့နှစ်ယောက်သတိမပြုမိကြတော့ဘူး။ဒီနေ့ညမှာပြပြပေးသွားတဲ့တဆေကျွန်းရဲ့စသိမ်းပါကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်။